မနက်ကငုံပထမဆုံးအကြိမ်ဖြစ်ရောက်ရှိလာတဲ့အမေရိကန်လက်ထောက်နိုင်ငံရဲ့ဝန်ကြီးမက်ကေပို့စနာနဲ့အမေရိကန်တန်ယုံအရာရှိတွေဟာမနေ့ကညနေ၄နာရီလောက်ကရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမှာရှိတဲ့ HMB ANDS ဝေဒနာရှင်များကွန်ကြီးစောက်ချောက်ရေးကေဟာကိုတွားရောက်ခဲ့ပြီးမက်ပြူပြူတင်းနဲ့တွေ့ဆုံခဲ့ပါတယ်It varies from patient to patient. The minimum period is 3 months. And there are some patients who are staying here for more than a year. In 2004, I was staying there for 2 months. And the treatment is you're using the various...အဲ့ဒီလိုတွေ့ဆုံရမှာအဖွဲ့ရဲ့လုံဆောင်ချက်တွေအခက်ခဲတွေကိုမြင်းမြန်းသွားခဲ့တယ်လို့ဝေဒနာရှင်တွေကိုလည်းလိုက်လံအားပေးသွားခဲ့ပါတယ် How are you feeling? ဒီလိုနေလေဆက်တာကောင်းပါတယ်အမွဲShe has been taking the ART drug for 3.5 years, on and off visiting this place. Oh, I see. Now she is supporting that history. Democracy နဲ့လူ့အခွင့်အရေးဆိုင်ရာလက်ထောက်နိုင်ငံရဲ့ဝန်ကြီး Michael Posner ဟာနိုဝင်ဘာလ1ရက်နေ့ကလေးကမြန်မာနိုင်ငံကိုရောက်ရှိလာတာပါသူရဲ့ပထမဆုံးနေ့မှာပဲနိုင်ငံရေးပါတီတည်တည်ကပုဂ္ဂိုလ်တွေနဲ့ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကအမေရိကန်တန်ယုံမှတွေ့ဆုံခဲ့တယ်လို့မက်ဖြူဖြူတင်းရဲ့ HMB ANDS ဝေဒနာရှင်များကိုကြီးဆောက်ချောက်ရေးကေဟာကိုလည်းတွားရောက်ခဲ့တာဖြစ်ပါတယ်ချောက်ပါနဲ့အဲ့ဒါကိုကျွန်တော်ကြိုးစားပါတယ်မချောက်ပါနဲ့ချောက်ပါမချောက်ဘူးYeah, okay. So many people are saying this. It's scary, but no, it's not scary. ဘက်ကပုစနာရဲ့၄ရက်ကြာခရီးစဉ်အတွင်းမြန်မာအစိုးရတာဝန်ရှိသူတွေကိုလည်းတွားရောက်တွေ့ဆုံမှာဖြစ်ပြီးစစ်မှန်တဲ့နိုင်ငံရေးပြည်ပြည်ပြောင်းလဲမှုတွေဖြစ်လာရင်အမျိုးသားပြန်လည်တင်းမြက်ရင်မြန်မာပြည်သူတွေငြိမ်းချမ်းရေးနဲ့တင်းကျပ်အေးချမ်းမှုရရှိစေဖို့ဆွေးနွေးတိုက်တွန်းသွားမယ်လို့သိရပါတယ်။ဒီချိန်ထဲမှာပဲမြန်မာနိုင်ငံဆိုင်ရာအမေရိကန်ထူးတန်တမန်ဖြစ်တဲ့ Daley Mitchell ဟာဒီကနေ့မှာပဲမြန်မာနိုင်ငံကိုရောက်ရှိလာမှာဖြစ်တယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ် Mr. Bangin Mun ကလည်းသိမကြခင်မှာမြန်မာနိုင်ငံကိုလာရောက်ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ Would you like to have a discussion or more questions? Yes. Yeah. Good job.